Holy Trinity ဆိုတဲ့စကားလုံးကတော့နိုင်လောကထဲမှာဆိုရင်အထွတ်ထိပ်ဆုံးက brand သုံးခုကိုဆိုလိုချင်တာပါဒီ phrase ကို1980ခုနှစ်လောက်ကစပြီးတော့လူတွေသုံးလာကြတယ်အဲ့ဒီခေတ်တုန်းကအကောင်းဆုံးဆိုတဲ့နိုင်တွေကဆွစ်ဇာလန်ကနေပဲထုတ်လာခဲ့တာများလို့အဲ့ brand သုံးခုကတော့ဆွစ်ဇာလန်ကထုတ်တဲ့ brand တွေကိုပဲအဓိကထားပြီးတော့ရွေးထားတာဖြစ်ပါတယ်အဲ့ထဲမှာ history အကြဆုံးဖြစ်ရမယ်movement နဲ့ complications တွေခက်တဲ့ဟာတွေထုတ်နိုင်တဲ့ brand တစ်ခုလည်းဖြစ်ရမယ်။နောက်တစ်ခုက hand finishing အကောင်းဆုံးလုပ်နိုင်တဲ့ brand တွေကိုရွေးထားတာဖြစ်ပါတယ်။အဲ့ brand သုံးခုထဲမှာ Patek Philippe, Audemars Piguet နဲ့ Vacheron Constantin ဆိုတဲ့နိုင် brand သုံးခုရှိပါတယ်။ Rolex ဆို Omega တို့လိုမျိုး Swiss နိုင်လို့ပြောလိုက်ရင်လူတိုင်းလူတိုင်းမြင်မြင်နေတဲ့ brand တွေမပါပါဘူး။အဲ့ဒီ brand တွေကတော့ Galaga နဲ့ရှင်Toyota တို့ Mercedes တို့ BMW တို့ပြောလို့ရတယ်။ဒီ Holy Trinity ဆိုတဲ့ brand သုံးခုကတော့ Rolls-Royce တို့ Bentley တို့ Maybach တို့နှိုင်းယှဉ်လို့ရပါတယ်။လုံးဝထွတ်ထိပ်မှာ hand finishing နဲ့ luxury ဘိုင်းကိုဦးစားပေးထားတဲ့ brand တွေပေါ့။မြန်မာပြည်မှာဒီ Holy Trinity ဆိုတဲ့ brand တွေထဲက Patek နဲ့ AP ကတော့လူတော်တော်သိကြတယ်။ Vacheron Constantin ဆိုတဲ့ brand ကတော့လူတွေသိမသိကြဘူး။ VC ကတော့ Holy Trinity ထဲမှာကဘာပေါ်မှာwatchmaking လောကထဲမှာအသက်အကြီးဆုံး brand လို့ပြောလို့ရတယ်1955ခုနှစ်မှာစပြီးတော့တည်ထောင်ခဲ့တဲ့ brand ပေါ့ Patek ကတော့1839ခုနှစ်မှာစပြီးတော့တည်ထောင်ခဲ့ပြီးတော့ AP ကသူတို့ brand သုံးခုထဲမှာအငယ်ဆုံးပေါ့1885ခုနှစ်မှာစပြီးတော့တည်ထောင်ခဲ့တာဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်တန်နီပါဒီနေ့တော့ကမ္ဘာပေါ်မှာအအိုဆုံးနိုင် brand ကထုတ်ခဲ့တဲ့ integrated sports watch လေးတစ်ခု review လုပ်ပေးမှာဖြစ်ပါတယ်Integrated bracelet တွေကတော့ AP ရဲ့ Royal Oak video ထဲမှာဘာကြောင့်မလို့နာမည်ကြီးလာခဲ့တယ်ဆိုတာကိုအချင်းချင်းပြောပြထားခဲ့ပါလေဒီလို Integrated bracelet တွေကဈေးကွက်ထဲမှာအရင်ကဟော့ဖြစ်တဲ့အချိန်မှာ AP ရဲ့ Royal Oak အောင်မြင်မှုပေါ်မှာတည်ပြီးတော့ Patek က Jared Gentle ကို Nautilus design လုပ်ခိုင်းခဲ့တယ် Vacheron Constantin ကြတော့1989ခုနှစ်ကျမှသူတို့ရဲ့222နှစ်ပြည့်မွေးနေ့ကို commemorate လုပ်တဲ့အနေနဲ့York Hyson ဆိုတဲ့ designer ကို222ဆိုတဲ့ model လေးကိုစပြီးတော့ design လုပ်ခိုင်းခဲ့တယ်222ဆိုတဲ့ model ကအလုံးရေစုစုပေါင်းအလုံး2000လောက်ပဲ10နှစ်ကြာ production လုပ်ခဲ့တယ် jumbo size ကအလုံး900နဲ့ mid size model ကတော့အလုံး1000လောက်နဲ့ main ကလေးတွေဝတ်လို့ရတဲ့ model က1300အလုံးရေအတွက်နဲ့အဲ့လောက်ပဲထုတ်ခဲ့ပါတယ်ဒီ10နှစ်ပြီးတော့333တို့အခြား model နဲ့ပြန်ပြီးတော့ဆက်လက်ထုတ်ခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး1996ခုနှစ်ကျမှ Overseas One ဆိုပြီးတော့ Steel Luxury Sports Watch Design အသစ်နဲ့ပြန်လည်ပြီးတော့ launch လုပ်ခဲ့တယ်။ Phase 2ကိုတော့ Vacheron Constantin က2004ခုနှစ်မှာ 42mm နဲ့ပြန်ပြီးတော့သူတို့ရဲ့ look ကို refresh ပြန်လုပ်ခဲ့ပါတယ်။အခုနောက်ဆုံးကျွန်တော်ကြင်ထားတာ2016ကျမှ Overseas Phase 3ဆိုပြီးတော့ 42mm ကနေ 41mm ပြောင်းခဲ့ပြီးတော့အခြား slight changes လေးတွေနဲ့ပြန်ပြီးတော့ relaunch ပြန်လုပ်ခဲ့တယ်။ဒီနောက်ဆုံး version ကြမှာ in house movement ကိုတုံးခဲ့ပြီးတော့ဒီမှာ quick strap change system ကို introduce လုပ်ခဲ့တယ်။ Okay ဒီ overseas ရဲ့ background ကိုအနည်းငယ်ပြောပြပြီးဆိုတော့ဒီနိုင်ပေါ်မှာကျွန်တော်ရဲ့ experience နဲ့အမြင်လေးကိုကျွန်တော်ပြောပြမှာပါ။ဒီနိုင်ကိုပုံတွေထဲမှာမြင်တော့လှတော့လှပြီးမဲ့ဒီနိုင်ရဲ့ hype က AP Royal Oak နဲ့ Patek Philippe Nautilus တွေရဲ့ hype ရဲ့အရေးအောက်မှာပဲအမြဲရှိနေတော့အရင်ကျွန်တော်စိတ်ထဲမှာဆွဲလန်းပြီးတော့လိုချင်တန်းတနေမှုမရှိခဲ့တာတော့အမှန်ပဲ။ရချင်ဖြိုးကဒီနိုင်လေးကို review လုပ်ချင်လားလို့မေးတော့ကိုအရင်မရင်နီးတဲ့နိုင်ဆိုတော့ okay ပေါ့နိုင်ကိုဘန်ကောက်ကနေကျွန်တော်စီပို့လာတယ်လက်ထဲရောက်တော့စထုတ်ကြည့်ကြည့်ချင်းမှာတော့ AP တို့ Patek တို့ကျွန်တော်ဖိုးတလော့ review လုပ်ခဲ့တဲ့ Sharpec နဲ့ GP Laurier တို့လောက်စကင်တဲ့အချိန်မှာအရင်ကြီးတော့ oof ဆိုပြီးတော့ attraction ကျွန်တော်ကိုတိတ်ပြီးတော့မပေးပါဘူးကျွန်တော်ပဲဒီနိုင်ကိုတိတ်ပြီးတော့စိတ်ဝင်စားခဲ့လို့လာတော့မသိဘူးတိတ်လည်းမလေးလာဖြစ်တာလည်းပါပါတယ်လက်ထဲမှာကင်ကြည့်တော့ပထမဆုံးမြင်ရတာတော့ဒီ tunnel case shape ပေါ့ဒီလိုဘဲဥပုံစံ case နဲ့ကားထွက်နေတဲ့ lux တွေကလက်ကောက်ဝေပေါ်မှာမတိမ်ခင်မှာတော့ကျွန်တော်နည်းနည်းလေးရှည်ထွက်နေတယ်လို့ကျွန်တော်ခံစားရတယ်ဒီအမြင်နဲ့ first experience ကအရင်ကြီးကျွန်တော်တော့ wow မဖြစ်ခဲ့ပါဘူးဒါပေမဲ့တကယ်တမ်းလက်ပေါ်တင်ကြည့်တော့ဒီ tunnel case shape ကနည်းနည်းပျောက်သွားတယ်လက်ရဲ့ curvature နဲ့ blend ဖြစ်သွားပြီးတော့ lux တွေက steel dart တွေရဲ့ surface area တွေနည်းနည်းယော့သွားတယ်လို့ခံစားရတယ်အစားရကျွန်တော်ကြည့်လိုက်တဲ့အချိန်မှာ AP ရဲ့ lug to lug ထက်ကိုဝတ်ရတာပိုကြီးမယ်ထင်ခဲ့တာတကယ် actual lug to lug က 49mm ပဲရှိတယ် AP ရဲ့
လက်တူလက်က 51mm ဆိုတော့ဒီအထက်ကို 2mm လောက်တောင်ပိုကြီးပါတယ်အဲ့ဒါကြောင့်မလို့လဲလက်ပေါ်မှာတင်ပြီးတော့ဝတ်ရတိတ်မကြီးဘူးလို့ကျွန်တော်ခံစားရတယ်ဒီ Eternal K shape ကိုဒီလို Lux တွေကပြပြလေးကျိုးကျနေတော့ AP ထက်အရန်ကို comfortable ဖြစ်တယ် bracelet ရဲ့ design ကတော့ AP လောက် stand out မဖြစ်ပေမဲ့သူ့ရဲ့ overall brush links တွေကဒီလို down တွေရဲ့ line တွေနဲ့အတွင်းသားလေးကို fully polish လုပ်ထားတော့လူတွေရဲ့မျက်စိကိုမတိစိတ်ကနေပြီးတော့ဆွဲဆောင်နေသလိုပဲလုံးဝ understated class ပေါ့ဒီ overseas model ကတော့ AP နဲ့ Patek ရဲ့ Nautilus နဲ့ Quara ကသူ့ရဲ့ bracelet ကို quick release တက်ပေးထားတယ် strap change လုပ်လို့လွယ်အောင်လို့လုပ်ပေးထားတယ်ကျိုးနှချောင်းမှာလည်းကထည့်ပေးထားတယ် rubber နဲ့ leather ကို quick release နဲ့ steel bracelet မှာလည်းအခြား integrated bracelet မှာတိတ်မပါတဲ့ easy extension system ကို class တဲမှာထည့်ပေးထားတယ်ဒီလိုကျိုးကိုတစ်ဖက်စီဆွဲလိုက်တာနဲ့ကျိုးတစ်ဖက်စီမှာ 2mm လောက် adjustment ကိုလုပ်လို့ရတယ်ကျွန်တော်အတွက်တော့ဒီကျိုးနဲ့တင်ကိုပဲကျန်တဲ့ AP နဲ့ Patek ထက်တာနေတယ်လို့ခံစားရတယ်ပထမပိုင်းက first impression တိတ်မကောင်းတဲ့အမြင်ကိုဒီကျိုးနဲ့တင်ကိုတော်တော်ကြော်ဖြတ်နိုင်သွားတယ်ဒီလို luxury sports watch တွေကိုဝယ်ခြင်းရင်တော့ rich and pure မှာ order တင်လို့ရပါတယ် pre order ဆိုရင်나이တန်ဖိုးရဲ့ 2% ပဲ service fee ပေးပြီးတော့စိတ်ချလက်ချမှာလို့ရပါတယ်ဒီလို luxury 나이တွေကိုပြန်ရောက်မယ်ဆိုရင်rich and pure မှာပြန်ဝယ်ပေးပါတယ် night collectors လူလူကြီးများအားလုံးအတွက်အဆင်ပြေအောင်လို့အလွယ်တကူ trade လုပ်နိုင်အောင်လို့ဆိုပြီးတော့အမျက်ကိုရှေ့တန်းမထားဘဲနဲ့ service ကောင်းကောင်းပေးနိုင်ဖို့ rich and pure ဆိုတဲ့ page ကိုထောင်ခဲ့တာဖြစ်ပါတယ်ဒါဟုတ်ကတော့ဒီ model မှာလူအရန်ကြိုက်ပြီးတော့ VC overseas model ထဲမှာ hot အဖြစ်ဆုံး blue lacquer dye လေးပဲဖြစ်ပါတယ်ဒီဒါဟုတ်ကအရောင်ရှိပ်ပြေးတာညီအောင်လို့အပြာရောင် lacquer coating လုပ်ထားတယ် simple ဖြစ်ပေမဲ့ကျွန်တော်ရဲ့ personal အမြင်မှာတော့ဒီအရောင်ရဲ့ light play ကြောင့်မလို့ royal oak နဲ့ nautilus က pattern dial တွေထက်ကိုပို့ပြီးတော့လှနေတယ်လို့ခံစားရတယ်အခြားရောင်တွေတော့မပြောတတ်ဘူးပေါ့နော်ဒါပေမဲ့ဒီ dial ကနေရောင်ထဲမှာမဟုတ်ရင်တခြားအလင်းရောင် light source တစ်ခုနဲ့ဆိုရင်အရန် bright ဖြစ်ပြီးတော့တော်တော်လေးကိုကြည့်လို့ကောင်းတယ်အမောင်ထဲမှာဆိုရင်တော့ dark blue နဲ့ black back ကိုနည်းနည်းပိုတန်းပါတယ်Dowball indices လေးတွေက loom fill လုပ်ထားပြီးတော့ apply လုပ်ထားပါတယ်။အဲ့ဒီ indices လေးတွေရဲ့ပုတ်ထားတာလေးရဘောင်လေးတွေကို highly polish လုပ်ထားတယ်။ဒီအပြာရောင် background ထဲမှာအရန်ကိုပေါ်လွင်နေတာပဲ။အဲ့ဒါကြောင့်မလို့လားတော့မသိဘူး။ဒီ dial က simple ဖြစ်ပြီးတော့ဆွဲဆောင်မှုတော်တော်ရှိတယ်။ဒီ dial ဘေးမှာ rehot ဘောင်လေးမှာကမှ lacquer blue paint ကြောင့်မလို့ dial လေးကတော်တော်လေးကိုနက်ဝင်နေတယ်လို့မြင်ရပြီးတော့ဒီ layer နှစ်ခုကြောင့်မလို့တော်တော်လေးကိုကြည့်လို့ကောင်းတယ်။ဒီ dial မှာလည်းအမှတ်တော်တော်ရသွားတယ် movement ဘိုင်းဆိုင်ရာမှာလည်းဒီ version 3ကပထမဦးဆုံး VC in-house movement ကိုတုံးထားတာဖြစ်တယ်အရင်တုန်းက version 3ကတော့ JLC နဲ့ Sierra Parago movements တွေကိုတုံးထားတယ်ဒီထဲမှာတုံးထားတဲ့ caliber 5000ကတော့ 28000 beats per hour နဲ့ 60 hour power reserve ရှိပြီးတော့ screw down crown နဲ့ဆိုတော့ 150 meters water resistance ရှိတယ်ဒီ caliber ကအရင်တုန်းကတုံးထားတဲ့ JLC တို့ Sierra Parago movements တွေထက်ကိုနည်းနည်းလေးတော့ထူပေမဲ့လည်းဒီ movement ရဲ့ဘောင်ကို anti magnetic ပိုကောင်းအောင်လို့ဆိုပြီးတော့ anti magnetic ring နဲ့ကွတ်ထားပါတယ် movement ရဲ့ specs တွေကတော့အခြား Swiss luxury knife နဲ့ကွာတာဆိုလို့ power reserve ပဲရှိပေမဲ့အဓိကအမြင်ပိုင်းနဲ့ finishing ပိုင်းမှာကျတော့အရန်ကိုကြည့်ကောင်းတယ်အားလုံးက hand finish လုပ်ထားပြီးတော့အနောက်မှာပါတဲ့ rotor ကတော့ 22K solid gold rotor နဲ့ finishing ပိုင်းကကျွန်တော် review လုပ်ခဲ့ဘူးတဲ့ AP Royal Oak ထက်အောင်အများကြီးကြည့်လို့ကောင်းတယ်ပို့ပြီးတော့လေတည်တက်တယ်လို့ကျွန်တော်ခံစားရပါတယ်။ Nautilus ရဲ့ဆက်ကိုတော့အချိန်ကြာကြာ hands on မလုပ်ခဲ့ရသေးတော့တိတ်ပြီးတော့ comment မပြောနိုင်ပါဘူး။ဒီ overseas ကအဲ့ဒီ Holy Trinity brand 3ခုထဲကဈေးအသက်သာဆုံးလို့ပြောလို့ရပေမဲ့ဈေးကတော့မသေးပါဘူး။ dollar 2000ခွဲပတ်ချာလဲလောက်မှာရှိပါတယ်။ကျန်တဲ့ Integrated Steel Sports Watch တွေနဲ့ရှင်ရင်တော့ specs အရာတော့ heritage အရာကိုရင်ပေါင်တန်းနိုင်တဲ့နိုင်လေးပေါ့။အဓိကကဝတ်တဲ့လူရဲ့နာယီကိုဝယ်တဲ့ချိန်မှာ approach ပုံမှာတော့မူတည်သွားတယ်ဒီ Veteran Constantine Overseas က Royal Oak လောက်သူ့ရဲ့တောင်ကျိုးတွေနဲ့ iconic look မရှိပေမဲ့ကျွန်တော်ရဲ့စိတ်ထင်မှာတော့နည်းနည်းလေးပို့ပြီးတော့ refine ပို့ဖြစ်ပါတယ် Patek လောက်လဲ case ရဲ့ lines တွေက curvature မများဘဲနဲ့ Royal Oak နဲ့ Nautilus ရဲ့ကြားထဲကဒီညီကို၃ယောက်ထဲကအလက်ကောင်လို့ပြောလို့ရပါတယ်ဒီလို design ကတော့တစ်ယောက်နဲ့တစ်ယောက်တော့အကြိုက်ချင်းတူချင်မှလည်းတူလိမ့်မယ်ဆိုတော့ဒီနာယီကဘ ᱹ ရုအတွက်လဲဆိုတော့ကျွန်တော်ညွှန်းရတော်တော်ခတ်ပါတယ်။ဒါပေမဲ့ကျွန်တော်ဒီနာယီကပေးတဲ့ feeling တခုတော့ရှိတယ်။အဲ့ဒါကတော့ old money class ပေါ့။ AP ကတော့အရန်ကို iconic ဖြစ်ပြီးတော့သူ့ရဲ့တောင်ကျိုးတွေက loud အရန်ဖြစ်တယ်။ Patek ကျတော့ refine ဖြစ်ပေမဲ့
VC ရဲ့ quick release straps တွေနဲ့ bracelet ကြောင့်မလို့ဒီ VC လေးက modern kick ကြီးနဲ့ပိုလိုက်တယ်လို့ကျွန်တော်ထင်တယ်။အုံနောက်နဲ့စဉ်းစားပြီးတော့ရွေးမယ်ဆိုရင်တော့ဒီဟာကအတန်ဆုံးလို့ပဲပြောလို့ရတယ်။ပေးရတဲ့ဈေးနဲ့ပြန်ရတဲ့ value ကဒီ Royal Oak နဲ့ Nautilus နဲ့ရှင်တော့ပိုကောင်းတယ်ပေါ့။ရင်ဘတ်ကြီးနဲ့ရွေးမယ်ဆိုရင်တော့ budget ကိုထည့်မစဉ်းစားတဲ့လူတွေတော်တော်များများကတော့ကျန်တဲ့နှလုံးကိုပဲရွေးဖြစ်လောက်မယ်။ကျွန်တော်ကတော့အဲ့၃လုံးထဲကရွေးပါဆိုရင်တော့မဝယ်နိုင်သေးတော့ရွေးဖို့ fee တိတ်မလာသေးဘူး။တကယ်ဝင်နိုင်တဲ့အချိန်ကြမှာပဲဘာရွေးမလဲဆိုတာအားလုံးစောင့်ကြည့်ပေးကြပါအားလုံးပဲကျေးဇူးတင်ပါတယ်အားလုံးပဲဒီဗီဒီယို enjoy ဖြစ်ရင် like and share လုပ်ပေးခဲ့ပါကျေးဇူးတင်ပါတယ်